အလုံးမဲ့မင်္ဂလာပါကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါရခင်ဗျာခုဗီဒီယိုလေးကတော့ဗိုလ်ကြီးနေမျိုးစဉ် KNE ပြည်နယ်မှာပေါ့နော်သူလှုပ်ဆောင်နေတဲ့အရာတွေကိုကျွန်တော်ဗီဒီယိုဖိုင်တစ်ခုပြီးတစ်ခုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့သူရဲ့လှုပ်ရှားနေတဲ့ဗီဒီယိုဖိုင်သူရဲ့လှုပ်ရှားမှုဗီဒီယိုဖိုင်တွေပေါ့နော်ကျွန်တော်တို့သွားပြီးတော့ Reaction သွားကြည့်လိုက်အောင်နော်ကျွန်တော်တို့ခုဖက်စစ်ဂျမ်ဖက်တက်ရဲ့တစကန်တစ်ခုရဲ့နေရာကိုအသေးစိတ်လေ့လာဖို့ပြီးသွားနေပါတယ်။ Okay, another scan တစ်ခုနော်။ PDF ဗတ်ဒစိနဲ့ PDF တက်ခုံးမှုတယောက်ဖြစ်တဲ့ပြင်းစော်မောင်းနေတဲ့ကားလေးအကြောင်းပြောပါမယ်။ဟောနွားနေတဲ့ရှိပါ။ခုနကမောင်းတာစပီနဲ့မောင်းနေရလားလို့ဒါတော့ကျွန်တော်ကစောစောကတော့ဟွန်းကလွှင်းရင်အကုန်အတန်မြည်တယ်လို့ပြောမလို့ပါပဲဒါပေမဲ့သူဟွန်းလဲအတန်တော့ထွက်ပါတယ်အစည်းလုံးလဲအတန်တွေထွက်နေပါခလုံးအတန်တွေအတိုင်းသားကြရနော်အတန်မြည်တယ်လို့ပြောမလို့ဟွန်းလဲမြည်တယ်တစ်စည်းလုံးလဲမြည်တယ်သူရဲ့ short bar တွေသူရဲ့လေးတွေတခုမှကောင်းကောင်းလှုပ်လို့တက်ဖို့မရှိတော့ပါဘူးဇက်ဘုံကလည်းကလုံးကလုံးနဲ့ခုံနေပါတယ်ဒါတိုက်ပွဲဝင်နေတဲ့ကားပါတိုက်ပွဲဝင်နေတဲ့ကားကျန်နေတော့တင်းစီတဲ့တိတ်တဲ့ခါမှာအသုံးပြုနေတဲ့ PDF တပ်ဖွဲ့ဝင်တွေကားဖြစ်ပါတယ်ဒါနဲ့ပဲလူနာတဲ့ဟုတ်တယ်ဒါနဲ့ပဲဘော်ရီတွေရောတက်ဘော်ရီတွေရောဟုတ်တယ်ဒါနဲ့ပဲတဲရတာပဲတော်တော်ခုံးနေ။ညောင်တက်ခဲ့ရောနော်။ကျင်းကျင်းတည်းကကျွန်တော်ဒီကားလေးကျွန်တော်ကိုယ်လည်းတော့ကြည့်ခဲ့ရပေါ့နော်။အဲ့တော့မော်တော်ယာဉ်ကြီးကတော့လောကနေရာတော့နေကြလေကကျွန်တော်ကိုယ်တိုင်စီဆိုင်နားလေးတစ်ခုရောက်ပြီးတော့တော့ကြည့်ခဲ့ကြရရှိခဲ့ရ။တော်လိုင်းတက်ဖို့ဝင်နေတော့ပြည်နေတဲ့ကားတွေကတော်တော်လေးကိုအာပျက်စီးနေကြတာတွေ့ရတော့ပေါ့နော်။လမ်းလည်းကျန်းတော့ဘူး။ဘုံကလည်းဝိတ်ကလည်းမတန်ဆက်တင်ရတော့ဘူး။ဒါရစီစီစီကိုကျွန်တော်10ယောက်15ယောက်ဒီ pick up စီစီကို10ယောက်15ယောက်တင်ရတယ်။ကနဒီရောခဲနေရောဂျောမွေးဒီရောပြက်တက်ညက်ပြီးတင်ရတယ်ဘာလို့ကားမမလောက်တော့ဘူးရှိတဲ့ကားနဲ့ပြက်တက်ညက်ပြီးတော့ကားပြက်ခါမှပြက်ရောသွားကြရတော့ဆိုတော့ကားကြီးတော့ပြက်ကြတယ်လမ်းညက်လည်းတော့ဆိုးတယ်ဗျာညက်လမ်းညက်တော့လမ်းနေသွားကြတာဆိုတော့တက်လိုက်လည်းအမကြီးဂီယာကို4ဝင်းနဲ့မှသူကတက်လို့ရတာဟုတ်ဒီလမ်းမာတန်းတွေကိုတိတ်မသုံးဖြစ်ကြဘူးနော်လမ်းမာတန်းသွားရင်တမန်ရသားပြည်သူတွေထိခိုက်မှာဆိုတာလည်းတစ်ဖက်လုံချုံရေးကိုယူစားပြရတယ်လည်းတစ်မျိုးဆိုတော့တော့လမ်းနေသွားကြတော့လမ်းသွားတော့ကားကြီးကတော်တော်များပြက်စီးကြတယ်အဲ့တော့ဒီမြောက်ဒီမဲဆောက်ဖက်မှာဆိုရင်တော့ဂျပန်ကြကားကြီးသူတို့ပေါ်တယ်ပေါ့ဗျာ။ဘာလို့ဆိုပြောပေါ်တယ်ပေါ့။ဒါပေမဲ့ဒီဘက် Grandy မှာကြတော့ဂျပန်ကြကားကြီးနဲ့အဆင်ပြေဘူး။ထိုင်းတုတ်ကားကြီးပဲသူတို့ကအသုံးများကြတယ်။အသုံးပြုလို့ရတယ်။ပြင်ဆင်နိုင်စွမ်းရှိကြတယ်။ဂျပန်ကြကားကြီးကြတော့ဂျပန်ကတိုက်ရိုက်လာတဲ့ spare part တွေကိုတင်သွင်းနိုင်တဲ့အနေအထားမရှိဘူး။အဲ့တော့သူတို့ကဒီကထိုင်းထုတ်တဲ့ဒီ Hilux Vigo တို့ Tiger တို့ Rigo ကတော့ရှားတယ်ပေါ့နော်။ Rigo တော့သိမရှိကြဘူးပေါ့ပြင်ဆင်စိတ်ကြီးရော။အဲ့တော့ Tiger တို့ Vigo တို့များများလိုအပ်တယ်ပေါ့ဗျာ။ကျွန်တော်အခုဒီမှာတွေ့ရှိချက်ရတော့ဒီကရင်ဒီတဲကိုအရောက်နိုင်ငံငယ်တဲကနေပြီးတော့ဒီကို pick up ဒစီ4ဝီပေါ့4ဝီဒစီလောက်သွင်းမယ်ဆိုရင်အနည်းဆုံးသိန်း300ကနေပြီးတော့450လောက်ကြာရအောင်ကားကောင်းဆိုတော့ဇိမ်ခံဖို့မဟုတ်ပါဘူးတိုက်ပွဲဝင်နေစမ်းရှိတယ်နောက်မှလင်းပြစ်တွေပါတင်ပြီးတော့သွားလို့ရနိုင်တယ်အဲ့လိုနေသားမျိုးရရှိတာတွေ့ရပါတယ်အဲ့တော့ကားတွေလည်းလောလောဆယ်ပွဲသိမ်းပေါ့ဗျာစခန်းသိမ်းပေါ့ကောင်းပွဲနီးတဲ့ဒီမှာအဲ့ဒီဘက်ကလည်းလိုအပ်နေရရှိတယ်။သူကပြောတော့ဗော။ဒါစကန်းတွေလောက်သိန်းစီရမိနေတာပဲ။သူတို့ရှိရာဟာတွေကိုပြန်သုံးပါလားဆိုတော့ဒီကောင်တွေကလူရုပ်တည်းကားကောင်းမှန်သမျှအကုန်သူတို့ယူလို့ရယူသွားမယ်။ယူလို့မရတော့ရှင်အကုန်ဖျက်ဆီးထားခဲ့တာဆိုတော့လက်ကျန်ဖန်ဆီးရမိလို့ဆိုရယ်ကားတော်များများအိုနာကျိုးကန်းတွေဆုတ်ပြတ်တတ်နေတယ်မောင်းလို့မရတဲ့ကားတွေပဲ။အဲ့ဒါဟုတ်တယ်နော်။ဘွေးနေမျိုးစဉ်ပထမ live တစ်ခုမှာသူပြထားရှိရနော်။သူ engine တွေကိုစားတွေထည့်ခဲ့တာဗောနော်ဒီ setup ကသူတို့ထွက်ပြေးတဲ့ချိန်မှာအဲ့တော့ engine တွေမှာဒီတန်ကြီးတွေတက်ပြီးတော့အသုံးလုံးမရဗောနော်။အဲ့ဒါမျိုးရှိတယ်များနေတော့ပြန်သုံးတော့အဆင်မပြေဘူးပြည့်ပြီးတော့လည်းကျွန်တော်တို့ဒေါ်လာရင်းတက်တွေဆိုတာကဖက်စစ်တက်တွေလို့ဒီသူတွေရှိရဘော်ဒါဆွဲတာအရင်ကမှလူရက်ပြီးတော့တိမ့်စီတာမျိုးလည်းမလုပ်ကြဘူးမလုပ်ကြတော့ကိုစီးကိုကန်းနဲ့လုပ်ကြတာဆိုတော့ဒီသူကကြည်ပြူလို့ကူညီလာတယ်ပြည့်ရလာတဲ့ကားရှိရင်တော့သူတို့တင်နိုင်ကိုနိုင်မှာပေါ့များသောအားဖြင့်တော့ကားမရှိကြပါဘူးလိုပဲဟိုကက်စီတီကက်စီခုလိုဒေါ်လာရင်းဖွဲ့ချင်းချင်းကနေဟိုလူရှိရငါဒီလူရှိရငါလူနဲ့ပဲတိုက်ပွဲဝင်နေကြရတယ်သူတို့ရဲ့ဒီဆစ်စင်ကြီးတွေကိုဆောင်ရနေကြတော့တွေ့ရှိရပါတယ်။အလစီပြေပြင်းအခြေအနေကျွန်တော်ကိုယ်တိုင်ဆစ်ပြေပြင်းတွေကိုသွားနေရတော့မြင်ပြရတဲ့အခြေအနေလေးပြောပြတာပါ။အဲ့တော့ကားတွေလူရှင်တွေလည်းလိုအပ်ပါတယ်။ချိုးအားကြတော့လူသက်လက်နက်ဆိုတဲ့
ခဲရဲနေလက်နက်တွေကိုမလူချင်ဘူးသူတို့ကဒီပါဏတိပါတာဆိုတဲ့ကံတွေကိုမယူလူချင်ဘူးဆိုပြီးတော့သူကနေကြတယ်တထည့်ရှိတယ်အဲ့တော့အဲ့လိုပုံကိုယ်တွေမိတ်ဆွေတွေကမော်တော်ယင်တွေလူချင်နေဆိုရင်ကျွန်တော်ချိတ်ဆက်ပေးပါကျွန်တော်ချိတ်မော်တော်ယင်တွေအဲလိုအပ်နေတဲ့တပ်ဖွဲ့တွေကိုကျွန်တော်လိုက်ပြီးတော့ဆက်ဆင်ပေးပါမယ်လို့ကျေးဇူးတင်ပါတယ်ဗျာကဲမော်တော်ယင်တွေလူမဲ့တွေပေါ့နော်မဘွေးနေမျိုးစနဲ့ချိတ်ဆက်ပေးလူလို့ရတယ်ပေါ့နော်ကဲဒါနောက်တစ်ခုဒါကစစ်စကန်တစ်ခုကိုအနည်းကသွားပြီးမှလေ့လာကဲခတ်နေတဲ့ဗီဒီယိုဖြစ်ပါတယ်ခေါ့နော်ကြည့်လိုက်အောင်နော်ကျွန်တော်အခုကရနီပြည်နယ်ထဲမှာရှိတဲ့လက်ကျန်တရင်တချို့ကိုဒါအဲမြင်ကွင်းရပေါ့စီးပိုးမြင်ရတဲ့နေရာတွေကနေပြီးတော့အနီးကပ်လေးလာနေပါတယ်ဖြစ်ပါတယ်အဲသူတို့ထဲမှာလူအင်အားတပ်စခန်းအဆောက်အုံနေတဲ့ဘန်ဂါတွေတော့ရှိပြီမဲ့ကျွန်တော်အနီးကပ်ကြည့်ရှုချက်အရာစိတ်တကြဆင်းနေပုံရတဲ့သူ့မို့မွေးစေးတစုံတရာဆွဲလန်းနေပုံရတဲ့လေးလံထိုင်းပိုင်းဆိုတော့တွားနေတဲ့ဂျက်ဘက်ဖက်စစ်တက်ကစစ်သားကြီးရဲ့လှူရှားဟန်ကိုကျွန်တော်တွေ့နေရတယ်ချင်းခွေလူလဲတွေ့တယ်သူထမင်းချက်နေတာတွေ့တယ်ဝှလှမ်းနေတာတွေ့တယ်အဲသူတို့ပုံစံကြည့်ရတာဖြက်ဖြက်လက်လက်ရှိတဲ့ပုံမရှိဘူးပြီးတော့ကျွန်တော်တော်လိုက်တတ်တယ်ပပတ်လဲဝိုင်းထားပြီးဘဲမှမထွက်ရလို့အဲသူတို့စိတ်သက်ကြနေတဲ့ပုံရင်မျိုးကိုတော့ကျွန်တော်အနီးကပ်မြင်နေရပါတယ်ဒါကျွန်တော်ရဲ့ telescope နဲ့ဆိုရင်အဲဒါတမိုင်တမိုင်ခွဲလောက်ထိကိုကျွန်တော်အနီးကပ်ဆွဲကြည့်လို့ရတယ်သူတို့အတွင်းအခြေအနေတွေကိုကျွန်တော်တော်လိုက်တတ်ဖွဲ့ရဲ့အကူအညီနဲ့လေ့လာနေတာဖြစ်ပါတယ်ဆက်ဆက်ပြီးတော့ဤပညာအသုံးပြုတဲ့သူတို့ရဲ့အခြေအနေအသေးစိတ်ကိုလေ့လာမှတ်တမ်းနေတဲ့အစီအစဉ်တွေကိုဆက်လုပ်သွားမှာဖြစ်ပါတယ်မယ်နော်မတယ်လီစကုပ်နဲ့တိကျကြည့်ပြီးတော့မှတ်တမ်းတင်တာဒါထမင်းစားတဲ့အချိန်ပေါ့နော်ဘလူးဆူမှာထမင်းဘလူးစားလဲဆိုတော့ကျွန်တော်တခြားလောက်ကြည့်ကြည့်အောင်နော်ဟုတ်ပါဘူးဟုတ်ပါဘူးအော်ဆောမေသာတိစာဒေတာသမင်းစာတိသမင်းစာတစ္ဆာအဋ္ဌဌာန်နဲ့ရွတ်မယ်နော်ဘာရွတ်မလဲမကြည့်အောင်ဟာဒီလိုမှာရွေးရောမနေလို့ဒါလေးဒီလိုပေါ့ရေးစာစာပြီးရွေးရပါဒါလို့ဒီအော်ကိုယ်ကဲထမင်းစားဟာဒီမှာပီတူရဲ့အစ်စ်ဆောင်စောင့်တိယိုးတွေပါမယ်ဆိုတဲ့စကားကိုရွတ်ပြီးမှသူတို့နှလုံးတို့တုံးချက်ပုတ်ပြီးသွားမှာနော်ဒါသူတို့ရဲ့အစ်စ်ဆောင်နော်အာရှေရအမထုတ်နေတယ်ဆောင်းဟင်းနေတယ်သမိုးဒီတောင်းလားမြစ်ထောင်းလားမြစ်ထောင်းဒါစစ်ထမင်းတို့ကစပယ်ရှယ်ထမင်းတို့ကစပယ်ရှယ်ထမင်းတို့စစ်စင်မှာတော့ဒီလိုပါပဲကျွန်တော်တကယ်နော်ဟိုမြေပြင်မှာတကယ်လှုပ်ရှားနေတဲ့ဒီတော်လိုင်းရေးအဖွဲ့တွေရဲ့ဗီဒီယိုတွေပေါ့နော်ဘိုးကြီးနေမျိုးစင်းနေကြမှာကျွန်တော်တွေ့ရတယ်ပေါ့နော်အာကျွန်တော်များသောအဖြစ်ဆိုရင်ကျွန်တော်တို့ဟိုတကယ်ခေါင်းဆောင်နေလို့ပြောတဲ့လူတွေကအပြင်ကနေပေါ့နော်တခြားနေရာကနေပေါ့နော်ညွန်ချပြီးမှပြောတာတွေပဲရှိတယ်ပေါ့နော်ဓမ္မတော့တကယ်မြေပြင်မှာသူကိုယ်တိုင်တော့အသက်နဲ့ရင်းပြီးမှပေါ့နော်တကယ်အသေးမင်းနဲ့လက်တကန်းလိုမှတကယ်လှုပ်နေတဲ့ဘိုးကြီးနေမျိုးစင်းဖြစ်တယ်ပေါ့နော်အဲ့တော့သူ့ရဲ့ဗီဒီယိုတွေကျွန်တော်အကြောင်းတိုင်းအများနဲ့ပဲဒီ channel တွေတင်ပေးနေတာဖြစ်ပါတယ်ပေါ့နော်အခုလည်းဘလို့စားလဲဆိုတော့ကျွန်တော်ထပ်ပြီးတော့လေ့လာကြည့်လိုက်ဒါကျွန်တော်ဆာမီမျိုးစင်းနဲ့ဟောပါဘောเนาะအဲရှစ်ကိမှာစုံတဲ့ခိုက်တန်းလေးနဲ့ဟောနေရှစ်ကိမှာသူစားတဲ့အဲသမင်းဝိုင်းပေါ့เนาะတကယ်သူရဲကောင်းတွေတကယ်ဖက်ဒရယ်ဒီမိုကရေစီပြောင်းစုပေါ်ပေါ်ရေးအတွက်ကိုစွန့်လွတ်စွာတိုက်ပွဲဝင်တဲ့လူငယ်တွေနဲ့အခုလိုရှင်မင်းလက်ဆောင်စားရတာဟုတ်ပဲကျွန်တော်တို့လည်းအထူးကိုယ်ယူပဲဖြစ်ပါတယ်တို့ရဲ့စွန့်လွတ်မှုစွန့်စားမှုကတော့အမခံပါဘူး။ဒီနေ့လည်းဒီနေ့ရဲ့သူတို့ချင်းစကားရောက်ရှိနေတဲ့ကရန်ပီအန်ဒီဒေတာတပ်ဖွဲ့ဝင်တွေရဲ့မနေ့တရားကိုမျက်နှာမှုပေါ့စွန့်လွတ်စွန့်စားမှုရဲဝံ့မှုဒါကတော့လက်တွေ့မျက်မြင်ပါပဲ။သူတို့မှဘာကူမှတွေးဆထားတာမရှိဘူး။သူတို့မျှော်လင့်တာတစ်ခုကတော့ဒေါ်လာကြီးအမြန်ပြီးတော့ကိုဆရာနာရှင်မြို့ပြုတ်သွားဖို့ဒီတစ်ခုကလွယ်လို့သူတို့ကျန်တာဘာမှကောင်းနေမှမရှိဘူး။ဒီတော့အဖို့တန်တဲ့မျိုးဆက်တွေကိုရရှိခဲ့တဲ့ပြည်တော်စုသားတယောက်အနေနဲ့ဒီနှစ်ခေတ်ကိုဂုံရွယ်လို့ပြောပြစီကရနီဒေတာတခုရဲ့တော့မဟုတ်ပါဘူးကရနီရောကရင်ရောချမ်းပြည်ရောသခိုင်းရောကချင်ရောရှမ်းမြောက်ရောရခိုင်ရောအကုန်လုံးပေါ့အကုန်လုံးမှာတိုက်ပွဲဝင်နေတဲ့ဒွန်လိုင်းတပ်ဖွဲ့ဝင်အားလုံးကို
အခုရဲဘော်တွေနဲ့အတူတူထမင်းသုံးဆောင်စားသုံးတယ်လို့မျိုးထပ်တူရှိနေပါတယ်လို့ရဲဘော်အားလုံးကိုဒီကနေပြီးတော့မေတ္တာစကားပို့တာပါတယ်တိုက်ပွဲတန်းအောင်မြင်ပါစေတရားတော်စစ်မဟုတ်ချအောင်မြင်ပါဖြစ်တယ်တော်လိုင်းကြီးမကြခင်အဆုံးသတ်နိုင်ဖို့တော်လိုင်းရဲ့အလွန်ထိကိုတည်ငြိမ်မှုနဲ့တရားဥပဒေစိုးမိုးမှုတွေဖက်စစ်စစ်နဲ့အမြင့်ပြုတ်အမြင့်ပြတ်ဖယ်ရှားနိုင်တဲ့အထိစွမ်းဆောင်ရည်တွေဆက်လက်ထိန်းသိမ်းနိုင်ပါစေတမိုင်းတကြောပြန်တဲ့လက်နက်ကင်ပြီးတော့လက်နက်ကထွက်လာတဲ့တနက်ပြောင်းထွက်တဲ့အာနာကိုရင်မှုတဲ့အာနာရှင်အငယ်စားအလတ်စားအကြီးစားအာနာယူတမှုစတဲ့ပုံစံဘယ်မျိုးကမှထပ်မံပေါ်ပေါက်လာခြင်းမရှိအောင်လက်ရှိမျိုးဆက်တဲ့အားလုံးကခေတ္တတော့လက်နက်ကင်ထားတယ်လက်နက်ကင်ထားတဲ့အတွက်ရေရှည်ကြာလာရင်ပေါ်ပေါက်လာနိုင်စီရှိတဲ့ပြီးတဲ့ဆူကျိုးတွေကိုကျုံတွင်တည်နာလဲပြီးတော့ဟန်တားနိုင်တဲ့ဆွမ်းရည်တွေလက်ရှိတော်လိုင်းတပ်ဖွဲ့ဝင်အားလုံးမှာခုတ်တော့ခုတ်တာတဲ့အညီဝင်းမြူကျင်းသွင်းနိုင်ပါစေလို့လည်းမျှော်လင့်ပါတယ်ကဲဒါလေးကတော့ဘိုးရီနီမျိုးစင်ရဲ့လှူရှားနေတဲ့ဗီဒီယိုဖိုင်လေးဖြစ်ပါဘောနော်သူသွားရဲလာတဲ့ပုံစံနဲ့ဒီစစ်စခန်းလေးကိုလေ့လာနေတဲ့ပုံစံနဲ့စားတောက်တဲ့ပုံစံနဲ့အကုန်လုံးဒီထဲမှာပါတယ်ဘောနော်အဲ့တော့ဒီ channel ထဲမှာရှိတဲ့လူတွေလည်းဘောနော်တချို့တွေလည်းလူကျင်တဲ့လူတွေရှိတယ်ဆိုရင်ဘောနော်အဲ့လိုမျိုးဒီနိုင်ငံခြားမှာရှိတဲ့လူတွေကိုတဆင့်လူတာမျိုးမဟုတ်ပဲနဲ့ဘောနော်ဘိုးရီနီမျိုးစင်ကိုတိုက်ရိုက်သွားပြီးတော့လှူတယ်ဆိုရင်ပို့ပြီးထိရောက်မယ်တော်လိုင်းရေးအတွက်လည်းပို့ပြီးတော့ဘောနော်အကျိုးရှိမယ်လို့ကျွန်တော်တို့မြင်တယ်ဘောနော်အဲ့တော့အခုချိန်မှာလည်းဒီအလူငွေကိစ္စနဲ့ပတ်သက်ပြီးတော့မှလည်းတော်တော်လေးပွဲတွေကျန်းနေကြဘောနော်အဲ့တော့အဲ့လိုမျိုးမဟုတ်ပဲနဲ့ပေါ့နော်ဘိုးကြီးနေမျိုးစင်တို့လူတကယ်ပြောမှာတွားနေတဲ့လူတွေလူတွေဆိုရင်တော့တကယ်ပဲတော်လိုင်းအတွက်အကျိုးရှိမယ်လို့ဒီကနေ့အကြံပြုနေတယ်ပေါ့နော်ဗီဒီယိုတွေကဒီလောက်ပါပဲနော်အစားအဆုံးကြည့်ပြီးသူရောက်စံကိုထူးပဲကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်နဲ့ပြန်ပြီးတွေ့ကြအောင်နော်အားလုံးပဲ God bless you all